အားလုံးပဲမင်္ဂလာပါခင်ဗျာစိတ်ဝင်စားဖို့အကြောင်းအရာများစွာကိုတင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာအနည်းကတော့ကမ္ဘာအတော်ဆုံးသိပ္ပံပညာရှင်ကြီးရဲ့အနာဂတ်ကြိုတင်ဟောကိ၅ခုအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အစီအစဉ်လေးကိုမစတင်ခင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ခဲ့ပေးကြဖို့တောင်းဆိုပါတယ်ခင်ဗျာဒီလူကတော့21ရာစုရဲ့အတော်ဆုံးသိပ္ပံပညာရှင်ကြီးဖြစ်ပါတယ်ကိုယ်လည်းမတန်ဆွမ်းဒုက္ခတဘဝမှာဘာကြောင့်ကမ္ဘာအတော်ဆုံးသိပ္ပံပညာရှင်ကြီးဖြစ်လာတာလဲသိချင်ရင်ဒီဗီဒီယိုမှာအပြည့်စုံတင်ထားလို့မကြည့်ရသေးရင်ဝင်ရောက်ကြည့်နိုင်ပါတယ် description မှာ link ချပေးထားပါတယ်သူရဟောကိန်းကြီးဟာဘာဖြစ်မလဲသူဟောကိန်းကြီးသာမှန်ခဲ့ရင်ဒါမှန်လူသားတွေဘယ်လောက်တောင်ဒုက္ခရောက်နိုင်တယ်လဲကမ္ဘာကြီးကဘယ်လိုပျက်စီးသွားနိုင်တယ်လဲစကြဝဠာကြီးဘယ်လိုအဆုံးသတ်သွားနိုင်တယ်လဲဒါတွေကိုကျွန်တော်နဲ့အတူလေ့လာကြည့်လိုက်ကြအောင်ပါနံပါတ်5နျူကလ িয়ার လက်နက်များကဘာကိုချင်းချောင်းနိုင်တဲ့အဒီမားဆုံးချင်းချောင်းမှုတွေဟာအာကာသကလာတာဖြစ်ဖို့ခရင်ပါတယ်တဲ့ဘယ်ကလာတယ်လဲဆိုလို့ရှိရင်တော့ကဘာပေါ်ကနေလူတွေတီထွင်ထားတဲ့အရာတွေကနေဖြစ်ပေါ်လာတယ်လို့သူကဆိုထားပါတယ်အကယ်၍နျူကလ িয়ার စပွဲဒေတာဖြစ်ပွားခဲ့ရင်လူသားတွေရဲ့အဆုံးသက်ကဘာကြီးရဲ့နေကုန်းဖြစ်သွားနိုင်ပါတယ်ယနေ့ခေတ်အားလည်းသူနှမ်းခဲ့တယ်လို့နေဆက်လာနေပါပြီရုရှား-ယူကရိန်းစပွဲတရုတ်ထိုင်ဝမ်အရေးခင်အဆုံးမတက်နိုင်သေးတဲ့အာရပ်ဣသရေလစစ်ပွဲများမြောက်ကိုရီးယားအရေးဒါရီယာနျူကလ িয়ার စစ်ပွဲဖြစ်ပွားလာစေနိုင်တဲ့အဓိကအကြောင်းရင်းတွေဖြစ်ပါတယ်။နံပါတ်၄ AI နည်းပညာဟော့ကင်းအနေနဲ့လူသားတို့တီထွင်မှုကြောင့်ဖြစ်လာတဲ့ AI ဉာဏ်ရည်တို့နည်းပညာဟာအလွန်အန္တရာယ်ရှိကြောင်းကိုလည်းသတိပေးခဲ့ပါသေးတယ်။ထို့အနေနဲ့ AI နည်းပညာဟာလူသားတွေတဲ့အကျိုးရှိနိုင်တယ်လို့မလိုလားအပ်တဲ့ဆိုးထိုးတွေကိုလည်းတည်ဆောက်လာနိုင်ပြီးလူသားမျိုးနွယ်ကိုပါချင်းချောက်စေနိုင်တယ်လို့မှတ်ချက်ပေးခဲ့ပါတယ်။ဒါတွေကလည်းတကယ်ဖြစ်လာနေပါပြီ။အခုနှစ်ပိုင်းမှာအရင်နာမည်ကြီးနေတဲ့ ChatGPT ဆိုတာဟာ BBAI အစစ်မဲ့ရှိပါသေးတယ်။ဒီကနေ့ပုံမူကောင်းမှုပြီး Super AI တွေဖြစ်လာမယ်ဆိုရင် AI ဟာသူ့ဘာသူရှင်သန်ရက်တိတွေးခေါ်နိုင်လာမယ်။ထမံတိုးတက်ဖို့အတွက်လည်းသူ့ဘာသူပြုလုပ်သွားနိုင်မှာဖြစ်ပါတယ်။နောက်ဆုံးမှာတော့လူသားတွေရဲ့သားလွန်ကိုင်းဉာဏ်ရင်မြင်မှတ်ပြီးတော့ဆွမ်းဆောင်ရည်ပုံမှုမြင်မှလာမယ်ပြီးတော့လူသားတွေကိုအရှုပ်ထုတ်လို့ယူဆပြီးရှင်းလင်းသုံးသင့်နိုင်တယ်လို့ဟော့ကင်းကဆိုထားပါတယ်။နံပါတ်၃တဘာဝဘေးအန္တရာယ်များကမ္ဘာကြီးကိုနှစ်သန်းပေါင်း180လောက်ကြီးစိုးခဲ့တဲ့ဒိုင်နိုဆောတွေဟာအာကာသမှာအုတ်ကာခဲပြုတ်ကျပြီးမျိုးတုံးခဲ့ရပါတယ်။လူသားတွေကကမ္ဘာကြီးကိုကြီးစိုးလာတာနှစ်တသန်းမပြောနဲ့နှစ်တသိန်းလောက်ပဲရှိပါသေးတယ်။ဒါပေမဲ့ကံမကောင်းစွာနှင့်ပဲကမ္ဘာကြီးကနောက်နှစ်600လောက်အတွင်းမှာပဲလောင်ကျွတ်ပြီးအဆုံးသတ်သွားနိုင်မယ်လို့ဟောကင်းထုတ်ခဲ့ပါတယ်။ဘယ်ချက်တွေကိုအခြေခံပြီးသူဒီလိုပြောခဲ့တာလဲ။ဒါတကယ်ရောဖြစ်နိုင်မှာမလား။ဒါတွေကိုကျွန်တော်နဲ့အတူလေ့လာကြည့်လိုက်ကြအောင်ပါ။ကမ္ဘာလူကြီးများပြားလာခြင်း၊ရာသီဥတုပြောင်းလဲခြင်း၊ကမ္ဘာအပူချိန်မြင့်မားလာခြင်း၊ရေခဲတောင်တွေအကြီးပြိုခြင်း၊လေလွတ်တို့ကာဗွန်ဒိုင်အောက်ဆိုက်ထုတ်လွှတ်မှုအလွန်များပြားလာခြင်းတို့ကြောင့်ကမ္ဘာကြီးအားဒီတိုင်းဆက်သွောနေရင်အပူချိန်250ဒီဂရီရှိတဲ့ဗီးနက်ဂျိုလိုဖြစ်သွားမယ်လို့သူကဟောကင်းထုတ်ခဲ့တာဖြစ်ပါတယ်။ဒါကူကဝင်တိုင်းမှုဆိုရင်လက်ရှိအချိန်ကစပြီးစနစ်တကျပဝန်းကျင်ထိန်းသိမ်းစောင့်ရှောက်ဖို့လိုတယ်လို့သူကဆိုထားခဲ့ပါတယ်။နံပါတ်1ဂျိုသားများစကြဝဠာ၏အခြားသောနေရာများတွင်ဂျိုသားသက်ရှိများတည်ရှိနိုင်ကြောင်းသူအသင်ရှာနီးပါးများတည်တည်ဟုဟော့ကင်းကပြောဆိုခဲ့ပါတယ်။သူယူဆချက်အတွက်သင်္ချာခြေကံများကိုအသုံးပြုခဲ့ပါတယ်။ကျွန်တော်ရဲ့သင်္ချာအုံတော်ထဲမှာခင်ကတဲ့တွေကြီးတက်တက်နဲ့တောင်ဂျိုသားတွေအကြောင်းတွေးကြည့်တာအပြည့်အဝအကျိုးအကျုံးစီလျော့နေတယ်လို့ပြောခဲ့ပါတယ်။တချို့သောဂျိုသားများသည်ဉာဏ်ရည်မြင့်မားနေလိုက်ပြီးကဘာကိုပင်ချိန်ချောက်နိုင်လိမ့်မယ်လို့သတိပေးခဲ့ပါတယ်။တကယ်လို့ဂျိုသားတွေလည်းကျွန်တော်တို့စီအလေလာခဲ့ရင်ရက်လက်ကတော့ကိုလံဘက်အမေရိကကိုစတဲ့အခြေချပုံနဲ့တွားတူပါလိမ့်မယ်။အဲ့ဒီတုန်းကဒေသခံအမေရိကန်လူမျိုး Red Indian တွေအတွက်မကောင်းခဲ့တဲ့လူမျိုးပေါ်လို့သူပြောခဲ့ပါတယ်။ထို့ကြောင့်ဂျိုသားများနဲ့ဆက်သွယ်ဖို့ကြိုးစားမိစား၎င်းတို့ကိုရှောင်ရှားတင်နေဟုဟော့ကင်းကအကြံပေးခဲ့ပါတယ်။နံပါတ်၁အခြားဂျိုများတို့နည်းချခြင်းဂျိုသားများနဲ့မဆက်သွဲဖို့အကြံပေးခဲ့တဲ့ဟော့ကင်းကတခြားဂျိုများကိုတော့နေချဲခိုင်းနေပါတယ်။ဘာကြောင့်သူဒီလိုခိုင်းရတာလဲ။ဒါဟာလည်းအရင်စိတ်ဝင်စားဖို့ကောင်းပါတယ်။အပေါ်မှာကျွန်တော်ပြောခဲ့သလိုကဘာကြီးကနျူကလ িয়ার စစ်ပွဲတဘာဝဘီအန်ဒီရဲ့ကဘာကြီးပူနေလိုက်ခြင်းတို့ကြောင့်ကဘာကြီးပေါ်မှာပဲလူသားတွေနေရင်ဒိုင်နိုဆိုများလိုပဲမျိုးသုံးပြောက်ကွဲသွားနိုင်ပါတယ်။ဒါကြောင့်ပို့လို့လူသားတွေမျိုးသုံးမတော့အောင်အာကာသထဲမှာမတ်စ်လိုလူတင်ပြတဲ့အင်ကာဂျိုဘောဒါမှမဟုတ်တခြားကဘာနဲ့ပုံမှန်ဝိကသောဂျိုများကိုကိုလူနီလုံတိုင်းမှာလူသားမျိုးစိတ်ရှင်သန်မှုအတွက်အာမခံချက်ရှိမယ်လို့သူကယုံကြည်ခဲ့ပါတယ်။ဟော့ကင်းရဲ့သမိုင်းဝင်စကားတွေကတော့နောက်နှစ်တရာထက်နေဖို့ကျွန်တော်တို့ဂျိုသစ်တလုံးထက်ရှာရပဲလူတွေရဲ့တူးကြောမှုနျူကလ িয়ার နည်းပညာကကျွန်တော်တို့ကိုတက်လိမ့်မယ်။ AI ကကမ္ဘာကြီးကို
ကြီးစိုးလာလိမ့်မယ်ဆိုတာပါပဲ။မိတ်ဆွေတို့ရောသူ့ရဲ့ဟောကွင်းနည်းနဲ့ပတ်သက်လို့ဘယ်လိုမြင်ပါသလဲ။အောက်ကကိုမမဝင်ရောက်ဆွေးနွေးကြပါဦး။အဆုံးထိနားထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။